နှုတ်ဆိုတဲ့ Facebook ပေါ်မှာတင်လိုက်တဲ့ဗိုလ်ချုပ်ခေါမာရဲ့ဒီကျော်မျိုးမင်းရဲ့ပုံနဲ့ကျော်စိုးဦးရဲ့ပုံကိုတင်မှစလုံးလေးတစ်လုံးမရေးလိုက်တာဒါခင်ဗျားတို့သိထားရမှာเนาะအများကြီးမရေးဘူးဒါကြောင့်မို့ခင်ဗျားတို့ကျွန်တော်တို့ကပြောပြတယ်ကချင်ပြည်နယ်အကြောင်းနေเนาะကချင်ပြည်နယ်နဲ့ပတ်သက်တဲ့ဇေယျသတင်းတွေမြေပြင်မှာဟုတ်တာတွေမှန်တာတွေကိုခင်ဗျားတို့ပြောစီကျင်တာအမှန်တရားပေါ့အမှန်တရားကိုလက်ခံစီကျင်တာဆိုလိုတာအခုကခင်ဗျားတို့ကမြေပြင်လဲခင်ဗျားတို့ကရောက်ခဲ့တာမရှိဘူးမြေပြင်တရင်လဲအတိအကျမသိဘူးလော်ဘီလော်ဘီလော်ဘီလုံနေတဲ့အချိန်ဒီကာလကာလမျိုးမှာပေါ့ကျွန်တော်တို့ဆိုလိုချင်တာအခုကျွန်တော်တို့ဒီအခုလက်ရှိဖြစ်ပျက်နေတဲ့ကျွန်တော်တို့စီရေးအချိန်ရပေါ့